Vegas ရဲ့ drone အနေနဲ့တကြောပြန်ရင်ဆိုင်ရင် mutant တစ်တွေနဲ့ပါကြုံရအောင်မဲ့ Bandai Episode 8 Full Recapမင်္ဂလာပါပရိသတ်ကြီးတို့ရေဒီနေ့မှာတော့ဘန်ဒိုမြီးဖို့3ယောက်ဟာသူတို့ရဲ့နွေရာသီခရီးရှည်ကြီးကိုဆက်ဖို့အတွက်နယူးယောက်စီးတီးကနေထွက်လာခဲ့ပါတယ်ဒီလိုနဲ့မျိုးတစ်မျိုးရောက်မှဂျိုသားတွေလာလို့တောင်ထင်ရတဲ့ခေတ်မီလက်နက်တွေတက်ဆင်ထားတဲ့ဘန်ဒန်များအဖွဲ့နဲ့ဘန်ဒို3ယောက်ဆုံတွေ့ကြပါတယ်လူစွမ်းကောင်းကြီးဘန်ကတော့မကောင်းမှုမှန်သမျှတားမယ်ကွာဆိုပြီးလက်လေးဘက်ကြီးပြောင်းပြီးဝင်တီးကသူကားကြီးပဲတီးခံရတဲ့အပြင်တိုက်ခိုက်ရင်ဘန်ဒန်များမိမတွေမဟုတ်တော့ပဲဘယ်ကမှမသိတဲ့ Vegas ရဲ့စက်ရုပ် drone တွေပါရောက်လာပြန်ပါတယ်ဘန်တရောက်ဘန်ဒများတွေနဲ့ Vegas ရဲ့ drone တွေကိုပါရင်ဆိုင်လာရတော့အင်အားမမျှတဲ့အပြင်အဖိုးဖြစ်သူ Mask ကိုပါကြောက်တုံးနဲ့ပြီးဒဏ်ရာရသွားပါတော့တယ်။ဒါကြောင့်ဘန်လေးလက်လီဘက်ကောင်ပုံစံနဲ့ပဲသူ့ဘဝရဲ့အရေးကြီးဆုံးအဖိုးနဲ့မတဲ့တူနေအမကိုလက်နဲ့ချီကထွက်ပြေးတိမ်းရှောင်လာခဲ့ရပြီးအနီးဆုံးမြို့ရဲ့ဆေးရုံမှာအဖိုးလို့သူကိုဆေးရုံတင်ထားလိုက်ပါတယ်။ဘန်တရောက်ဂျိုသားတွေနဲ့တွေ့လာကြောင်းဆေးရုံဝန်ထမ်းတွေကိုဘလို့ပြောပြဆေးရုံဝန်ထမ်းတွေက accident ဖြစ်လာလို့ဘန်မာနေနဲ့လွတ်သွားတယ်လို့ထင်နေကြတော့မှာပဲ။တစ်ဖက်မှာတော့ Vegas ရဲ့ drone တွေနဲ့ဓမြမိန်းမတယောက်ဟာပေါင်းဆက်သွားပြီးနှံကောင်လိုတတ်တော်ကြီးဖြစ်သွားပါပြီ။ Vegas ကဒါကိုသိတော့တတ်တော်ကြီးရဲ့ခန္ဓာကိုယ်အစိတ်အပိုင်းဖြစ်တဲ့ drone တွေကနေတဆင့်တတ်တော်ကြီးရဲ့စိတ်ကိုထိန်းချုပ်ဖို့ကြိုးစားပြီး Omnitrix နိုင်နောက်ကိုလိုက်ခိုင်းပါရီ Vegas ရဲ့ drone တွေကဘန်ရဲ့နာရီကိုသုံးတဲ့အချိန်တိုင်းဘန်ရဲ့တီနီယာကိုခြေရာခံနိုင်ပါရီဒီလိုနဲ့ဘန်တယောက်ဒဏ်ရာရနေတဲ့အဖိုးကိုကူညီဖို့ဆိုပြီးနာရီကိုသုံးလိုက်တာဂျိုသားတစ်ပိုင်းမိန်းမကခြေရာခံလို့ရသွားပါရီအဲ့ဒါနဲ့ပဲဘန်နဲ့အမလို့သူကွမ်တို့အဖိုးဖြစ်သူကိုကယ်ဖို့ကြံရမရဖြစ်နေတဲ့အချိန်ဂျိုသူမကဆေးရုံထိရောက်ချလာပါတော့တယ်ဒီလိုနဲ့ဆေးရုံမှာဝုန်းတိုင်းကျဲပြီးဘန်တို့မောင်နှမကဆေးရုံကလူနာတွေကိုမထိခိုက်အောင်ဆေးရုံနဲ့ဝေးရမျိုးတွေကိုများခေါ်သွားပါတယ်ဒီလိုနဲ့မျိုးထဲမှာဂျိုသူမနဲ့ဘန်တို့တိုက်ခိုက်ရင်ဗတ်တရိုင်ကျူမြင့်နဲ့ဘန်ကလောင်စာစီကားကစီယိုနေတာနဲ့သူ့ရဲ့မီလူသားမီကိုအသုံးချပြီးဂျိုသူမကိုဖောက်ခွဲပေးလိုက်ပါတယ်ဂျိုသူမပျောက်သွားတဲ့အခါဘန်ကအဖိုးရှိရာဆေးရုံကိုပြန်လာပြီးသူသာအဖိုးပေးမှဆက်နေရင်သူ့အဖိုးရောအမရောအန်နီရဲ့များလာမှာကိုစိုးရိမ်ပြီးကွမ်ရောအဖိုးမတ်ရောအိတ်နေချိန်အဖိုးနဲ့အမနဲ့ဝေးရကိုထွက်သွားပါတော့တယ်အဖိုးနဲ့အမကဒါကိုသိတော့ဘန်ကိုလိုက်ရှာကြတာပေါ့ဒီအချိန်မှာပဲဂျိုသူမကမျိုးရဲ့ရဲစခန်းသားမှာပြန်ပေါ်လာပြီးကွမ်ကလည်းဘန်ရဲစခန်းသားရောက်နေမယ်ဆိုတာကိုသိသွားပြီးရဲစခန်းကိုလိုက်လာပါတယ်ဘန်ကလည်းရဲစခန်းကိုလင်းမြန်လူသားအိတ်ဆာလာအိတ်ပုံစံနဲ့ရောက်ရှိလာပါပြီဂျိုသူမနဲ့လင်းမြန်လူသားအပြန်လန်ကြိတ်ကြရင်ထုံးစံတိုင်းဟီရိုလေးဘန်ရဲ့နာရီကအားကုန်သွားပြန်ပါတယ်အမားလို့သူကွမ်ကလည်းဘန်ကိုဒီလိုထွက်သွားဖို့မလိုကြောင်းနဲ့သူတို့နဲ့အတူနေမှပြဿနာကိုဖြေရှင်းလို့ရမှာဖြစ်ကြောင်းဂျိုသူမနဲ့တိုက်ပွဲလေမှာနားချဆုံးမနေခဲ့ပါတယ်အထက်ကချဆိုတဲ့အဖိုးမတ်ရဲ့အကြံပေးစကားကြောင့်ဂျိုသူမကိုချေပြန်ရှဖို့ဘန်နန်းဟာစက်ပစ္စည်းတွေကိုဝင်ပူးကတ်လို့ရတဲ့ upgrade ပုံစံပြောင်းပြီးအနီးနားကဂျင်းမြုံတွေကစက်တွေကိုဝင်ပူးရင်ဂျိုသူမတစ်ဖြစ်လဲဘန်နမြတစ်ဖြစ်လဲမိန်းမရဲ့ခန္ဓာကိုယ်တွေကိုဝင်ပူးလိုက်ပြီးအဲ့ဒီမိန်းမကိုထိန်းချုပ်ထားတဲ့ drone စက်ရုပ်ကိုဖျက်ဆီးလိုက်ပါရီအဲ့ဒီခါမှာဂျိုသူမကလူသားပြန်ဖြစ်သွားပြီးငါကမိန်းကလေးလေးဆိုပြီးဟီရိုဂျီဘန်ကိုအချို့တတ်တော့ဘေးကအမကွမ်ကငါလည်းမိန်းကလေးပဲဆိုပြီးဘိုက်ကပြင်းပြင်းတစ်ချက်ကျွေးတာခံလိုက်ရပါပြီကိုလာရွှေရဲကြီးတို့လည်းရောက်လာပြီးမို့ဘန်နမြမှာတော့အဖမ်းခံလိုက်ရပါရီအဲဒီနောက်ရန်နေငယ်အကြောင်းမှာတော့အဖိုးမတ်လည်းဒဏ်ရာကနေတက်တာပြီးမို့ဘန်ဒိုမြီးဖို့3ယောက်ဟာသူတို့ရဲ့နွေရာသီခရီးကိုဆက်ခဲ့ပါတော့တယ်အခုတင်ဆက်ပေးသွားတာကတော့ Classic Bandan Episode 8 Full Recap ပဲဖြစ်ပါတယ်Recap ဆောင်ရတာကြားရင်ရပါဆောင်ရန်ထုနဲ့အစအဆုံးတစ်ခါလေးကြည့်ကျင်တယ်။မိုးရွာတော့အပြင်လည်းမထွက်ချင်အိမ်ထဲမှာပဲဇက်ကားတွေပဲကြည့်ပြီး chill မဲ့ဆိုတဲ့ညီကိုတို့အတွက် Telegram မှာဆို @rubandit ဆိုတဲ့ Telegram အကောင့်နဲ့ Facebook မှာဆို To Have Facebook Page မှာ Telegram VIP Channel လာဝယ်ပြီးအားပေးလို့ရပါတယ်နောက်ထပ်လည်း To Have Channel လေးကနေ Banner Recap တွေကိုဆက်လက်တင်ဆက်ပေးအောင်ပါမို့ Channel လေးကို Like and Subscribe လုပ်ထားပြီးစောင့်ကြည့်ဖို့အတွက်လည်းမမေ့ပါနဲ့ဟုတ်အဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ